မင်္ဂလာမနက်ခင်းပါရှင်ဂျွန်လ25ရက်နေ့စနေနေ့မနက်တိုင်းသာရေဒီယိုမြန်မာဘာသာစီစဉ်ရတဲ့တင်တွေကိုစတင်လို့အပန်လွှင့်နေပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းပေးကင်းလုံးကြုံပြီးစိတ်ချမ်းသာကိုယ်ချမ်းသာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းသာရေဒီယိုအဖွဲ့သူအဖွဲ့သားတွေကနေပြီးဆုတောင်းမြတ်တာပို့သအပ်ပါတယ်ကျမတို့မေးယူပါရှင်ဒီကနေ့မနက်ရဲ့သတင်းတွေကိုတော့ကိုနောင်နောင်နဲ့အတူမှုတို့ကနေတင်ဆက်ထားပါတယ်မင်္ဂလာပါခင်ဗျာထိတ်တန်းရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါစကိုင်းတိုင်းဒေသကြီးကြောင်လုံးကြီးပြည်သူကာကွယ်ရေးတပ်ဖွဲ့ကရဲဘော်ကိုနိုင်လင်းထွန်းဟာဇွန်လ23ရက်နေ့ည3နာရီလောက်မှာမိုင်းမတော်တဆမှုဖြစ်ပြီးကြာဆုံးခဲ့ပါတယ်။အလေကျွန်းကပြူစောတိရွာဘက်ကိုမိုင်းသွာခင်းပြီးအပြန်လမ်းမှာမတော်တဆဖြစ်တာပါ။ဖြစ်တာကရဲဘော်2ယောက်ပါ။တစ်ယောက်ကတော့ပေါင်ကိုဖြတ်လိုက်ရပါတယ်။ရဲဘော်နိုင်လင်းထွန်းကတော့ကြာတော့ပါတယ်။မိုင်းကိုဆိုင်ကယ်ရှေ့ကိုညှက်ပြီးထိမ်းမောင်းလာတဲ့အချိန်မိုင်းအတွင်းမှာရှိတဲ့ကတ်တီးကလန့်ပြီးထကွဲတာကြောင့်ပေါက်ကွဲခဲ့ရတာပါလို့အသက်ရှင်ပြီးကြံရိပ်ခဲ့တဲ့ရဲဘော်တဦးကပြောပါတယ်။အဲဒီကြာဆုံးသွားတဲ့ရဲဘော်ကိုနိုင်လင်းထွန်းမှာ3လအရွယ်ကလေးတစ်ယောက်နဲ့4နှစ်အရွယ်သမီးတစ်ယောက်ကြံရိပ်ခဲ့ကြောင်းသူကဇွန်လ23ရက်နေ့ညပိုင်းမှာကောင်းမွန်စွာတကြိုပေးခဲ့တယ်လို့သိရပါတယ်။ဒါအပြင်အဆုံးမသက်သေးတဲ့တော်လန်ရဲကိုဆက်လက်ထမ်းဆောင်မယ်လို့ကတိပြုကကြာဆုံးရဲဘော်တွေကိုတမနစ်ခန့်ငြိမ်သက်အလေးပြုခဲ့ကြတယ်လို့ကြောင်လုံးကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲဘော်တဦးကပြောပါတယ်ခင်ဗျာ။စကိုင်းတိုင်းအချောင်းမြို့ပေါ်မှာတက်ဆွဲထားတဲ့စကောင်စီတက်ရဲ့ရန်တန်ပစ်ခတ်မှုကြောင့်တားအမိနှစ်ဦးလက်နက်ကြီးထိမှန်သိမ်းဆုံးခဲ့ကြောင်းဒေသခံတွေထံကနေသိရပါဗျ။ဇွန်လ23ရက်နေ့ည9:00နာရီအချိန်ကချောင်းမြို့လေစခတ်မှာတက်ဆွဲထားတဲ့စကောင်စီတပ်သားတွေဟာမြို့တောင်ပေါ်မှာရှိတဲ့ကျောင်းရရက်ွက်နဲ့အနောက်မအုပ်ရက်ွက်တွေဘက်ကိုလက်နက်ကြီးနဲ့ခုနှစ်ချက်ခန့်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ပစ်ခတ်မှုကြောင့်နေ3လုံးပေါ်ကိုလက်နက်ကြီးထိမှန်ပြီးတော့ကျောင်းရရက်ွက်မှာနေတဲ့ထော်ပေါက်နဲ့တမီဖြစ်သူမဝါမိုးတို့ဟာနေရမှာပဲပွဲချင်းပြီးတည်ဆုံးခဲ့ပြီးတော့ယောက်ျားဖြစ်သူဟာစေယုံတင်ထားရပြီးအခြေအနေကိုမသိရသေးကြောင်းဆက်လက်သိရှိရပါသေးတယ်။လက်နက်ကြီးထိမှန်တဲ့အခြားနေအိမ်တွေကဒေသခံတွေလည်းထိခိုက်ထယ်ရအများအပြားရရှိခဲ့ကြပါတယ်။အခုဆက်လက်ပြီးတော့နိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဆက်ဆွေးထားတဲ့ရွေးကောက်ပွဲအမှုအတွက်ပြန်ခေါ်သက်သေးတွေကိုစစ်ဆေးမှုပြည့်စုံသွားပြီဆိုတဲ့သတင်းကိုနားဆင်ကြရမှာပါ။နိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့ပြည်ထောင်စုဝန်ကြီးဦးမင်းသူတို့ကိုဆက်ဆွေးထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာလွှမ်းမိုးမှုနဲ့ပတ်သက်ပြီးဇွန်လ24ရက်နေ့ရုံးချိန်မှာနောက်ဆုံးပြန်ခေါ်တက်တဲ့တဦးကိုစစ်ဆေးမှုပြည့်စုံခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းအဝိုင်းကသိရပါတယ်။ဒါကြောင့်နောက်ရုံးချိန်တွေမှာဆက်ဆွေးခံရသူတွေဘက်ကစစ်ဆေးဖို့မှုခင်းစီမံခန့်ခွဲမှုအစည်းအဝေးပြုလုပ်သွားမယ်လို့သိရပါတယ်။အဲ့ဒီအမှုရဲ့တရလိုကတော့စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ညှို့မှုဥအောင်မျိုးလွင်ဖြစ်ပြီးတော့နိုင်ငံတော်ရဲ့အတိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမင်းသူတို့အပေါ်2020ပြည့်နှစ်အတွက်ရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာလွှမ်းမိုးခဲ့တယ်လို့ဆက်ဆွေးချက်နဲ့ပုံမှန်130ကာဂျီနဲ့တရားစွဲဆိုထားတာဖြစ်ပါတယ်အဲ့ဒီအမှုကိုဆွေးရှက်တင်သင့်တယ်လို့ဇွန်လ3ရက်နေ့ရုံးချိန်မှာတရားသူကြီးကအမိန့်ချမှတ်ခဲ့ပြီးဆွတ်ဆွဲခံရသူတွေဘက်ကတရလိုနဲ့တရလိုပြတပ်သည်2ဦးစုစုပေါင်း3ယောက်ကိုပြန်ခေါ်တပ်သည်အဖြစ်ခေါ်ဆောင်ခဲ့တာဖြစ်ပါတယ်။နိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုစစ်ကောင်စီကပုံမှန်စုစုပေါင်း19ခုနဲ့တရားစွဲဆိုထားပြီးအမှု6မှုအတွက်ထောင်ဒဏ်13နှစ်အမိန့်ချမှတ်ထားပါတယ်။သမ္မတဦးဝင်းမြင့်ကိုလည်းပုံမှန်2ခုအတွက်ထောင်ဒဏ်၄နှစ်အမိန့်ချမှတ်ထားပါတယ်။ဒါပေမဲ့စစ်ကောင်စီကအခုနှစ်ဇွန်လ22ရက်နေ့မှာဒေါ်အောင်ဆန်းစုကြည်ကိုရှို့ဝှက်ထိန်းသိမ်းထားတဲ့နေရာကနေနေပြည်တော်အချင်းထောင်အတွင်းမှာရှိတဲ့တီးသန့်အဆောက်အဦတစ်ခုကိုတယောက်တည်းပြောင်းရွှေ့ရှုံးနောက်ခဲ့ပါတယ်။သမ္မတဦးဝင်းမြင့်ကတော့ထောင်အတွင်းမှာထားရှိတာမရှိဘဲရုံထုတ်တာကိုအပြင်ကနေခေါ်ဆောင်လာတယ်လို့သိရပါတယ်။သူတို့ကိုဆွဆွေးထားတဲ့ကြံအမှုတွေကိုလည်းဂျွန်လာ23ရက်နေ့ကစပြီးနေပြည်တော်မှာရှိတဲ့ကောင်စီ1အထူးတရားရုံးကနေပြည်တော်အချင်းထောင်အတွင်းမှာရှိတဲ့အထူးတရားရုံးမှာပြောင်းရွှေ့စစ်ဆေးနေတာဖြစ်ပါတယ်ခင်ဗျာစ
ကျမတို့ရဲ့တိုင်းရင်းသားဘာသာမြန်မာပိုင်းအစီအစဉ်ကိုနေ့စဉ်မနက်9နာရီခွဲကနေ10နာရီခွဲအထိလိုင်းတူ16မီတာ71.55 MHz ကနေအခြားတိုင်းရင်းသားဘာသာများနဲ့အတူမြန်မာဘာသာအစီအစဉ်တစ်ခုအနေနဲ့လည်းနားဆင်ရမှာဖြစ်ပါတယ်။အခုဆက်လက်ပြီးတော့ရှင်းပြနယ်ထန်တလန်မြို့ကဖျားကျောင်းဆောင်ကိုစစ်ကောင်စီတပ်ဖွဲ့ကထမ်းမံမီးရှို့ဖျက်ဆီးလိုက်တဲ့တဲ့ရင်ကိုနားဆင်ကြရမှာပါ။ရှင်းပြည်နယ်ထန်တလန်မြို့မှာဂျွန်လ23ရက်နေ့ည9နာရီမိနစ်40လောက်ကယုံကြည်သူများအသင်းတော်ရဲ့စက်တရေဆောင်ခန်းမကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့အသင်းတော်စီကသိရပါတယ်။မနေ့ကညနေပိုင်းကမီးလောင်သွားတယ်လို့သိရပါတယ်။ဒါကတော့တမင်တတ်တတ်ဖျားကြောင်းတွေကိုလိုက်ပြီးမီးရှို့တယ်လို့ဖြစ်နေပါတယ်။ဘာလို့လဲဆိုတော့အဲ့ဒီဖျားကြောင်းဘေးမှာဘယ်လူနေအိမ်မှမရှိပါဘူး။တမင်တကာကိုမီးရှို့ဖျက်ဆီးလိုက်တာပါလို့အဲ့ဒီအသင်းတော်ကအသင်းသားတအူကပြောပါတယ်။အာနာသိန်းစစ်ကောင်စီတပ်သားတွေဟာပြီးခဲ့တဲ့ရက်ပိုင်းဂျွန်လ9ရက်နေ့ကလေထန်တလန်မြို့ရဲ့စက်တရေဆောင်ထန်တလန်နှစ်ချင်းဖျားကြောင်းကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။လက်ရှိအချိန်မှာအာနာသိန်းစစ်ကောင်စီတပ်ဖွဲ့ဟာထန်တလန်မြို့ကခရစ်ယာန်ဖျားကြောင်း12လုံးနဲ့ဘာသာရေးအဆောက်အုံပေါင်း20ကျော်ကိုမီးရှို့ဖျက်ဆီးပြီးဖြစ်ပါတယ်ခင်ဗျာ။တောင်ကြီးမြို့မှာရှိတဲ့ဗျံကျဇေဒေတွေကိုပိတ်သိမ်းခိုင်းပြီးတော့မွေးရဇေဝါဖြတ်စီပွဲမဲအောင်လိုင်းထားရောက်မည်ဟုဆိုတဲ့သတင်းကိုနားဆင်ရမှာပါ။ရှမ်းပြည်နယ်တောင်ကြီးမြို့ဗိုလ်ချုပ်အောင်ဆန်းလမ်း main land ပေါ်မှာရောင်းချနေတဲ့ဗျံကျဇေဒေတွေကိုစီပင်သားရဲဌာနကပေးခဲ့တဲ့ဇွန်လ23ရက်နေ့ကစတင်ပြီးတော့ဇွန်လ28ရက်နေ့ထိစုစုပေါင်း6ရက်ဖေရှားပိတ်သိမ်းခိုင်းထားကြောင်းသိရပါတယ်။ဗိုလ်ချုပ်အောင်ဆန်းလမ်းမှာပြီးတခြားမှာအချိန်မှရောင်းချတဲ့ဇေဒေအများပြားရှိနေပြီးတော့ပိတ်သိမ်းခိုင်းတဲ့အကြောင်းရင်းမှာအဝေးရမိဘုံမြန်ကွန်းမှာဇွန်လ26ရက်နေ့မှာမွေးရဇေဝမီးရှို့ဖျက်ဆီးပွဲရှိကြောင်းအဲ့ဒီပွဲမှာနှစ်ဆင်ကျင်းပလေးရှိရမှာဒီတစ်ချိန်မှာအာနာသိန်းကောင်းဆောင်မင်းအောင်လိုင်းလာရောက်မဲ့တရင်ကြားသိရကြောင်းတောင်ကြီးမြို့ဒေသခံတွေကပြောပါရယ်။မွေးဇေဖျက်ဆီးပွဲအတွက်မင်းအောင်လိုင်းလာမယ်ပြောပါရယ်။မားလာလာဖို့ရှိရင်အမြဲတမ်းတင်းကျပ်နေကြပါ။2012ကနေ2019ဒီလိုမဖြစ်တာကြာပြီ။ခင်များပြောင်းပုံကတော့အရင်ကအမေစုရင်နဲ့လာတဲ့တောင်ဈေးရောင်းမပြတ်ကြတဲ့ဈေးတွေတွေအခုတခါတော့ဈေးတွေတွေပါဒုက္ခရောက်တာပေါ့အခုအဲ့ဒီဈေးတွေတွေကိုအကုန်ရှင်းထုတ်ပြီးပလပောင်းနေဆိုရင်မိုးရွာနေတာတောင်ဈေးပြန်တုံနေကြတယ်ဘုကြောင့်ဇာလမကြီးပေးတခြားဖွင့်ထားတဲ့ site တွေကိုပိတ်ခိုင်းခြင်းဖြစ်ပြီးတော့အခြားနေရာမှာရှိတဲ့ဗျံကျဈေးတွေကိုပိတ်ခိုင်းခြင်းမရှိကြောင်းစီပင်သားရဲဌာနမှနေ့စဉ်ဗျံကျခုံကိုဈေးတွေထံကနေကောက်ခံရရှိကြောင်းမိလမပေါ်မှာမဟုတ်ဘဲလမ်းကျူလမ်းကြား900ဆိုင်တစ်ဆိုင်မကျန်းကောက်ခံကြောင်းဈေးတွေဟာစောဝယ်နေအတွက်ခက်ခဲစွာရှာဖွေလုပ်ကိုင်နေကြသူတွေဖြစ်တာကြောင့်ဒုက္ခရောက်နေရကြောင်းဈေးတွေကမျက်စိမှထံပြောပါရယ်ဝိစီဖြက်စည်းမဲ့နေရာကဈေးတွေဖယ်ခိုင်းနေပြင်ဆင်မှုတွေလည်းလုပ်နေတယ်လေဗျံကျဈေးတွေနေရာမှာပြညာဈေးတွေအကုန်စီပင်ကရောင်းစားရတာတနေရာကိုသိန်း40 50ပေးထားကြရတာပြီးတော့နေ့စဉ်ပြန်ကြခွန်ဆိုပြီးတော့စိုင်းချီနေပေါ်မူတည်ပြီးကောက်တယ်စီပင်က10မိနစ်စာတောင်ဝင်မလျှော့ခြင်းဘူးခုတော့ဈေးမြောင်းရတော့တော်တော်လေးကိုဒုက္ခရောက်ပါတယ်ဘိုးချုပ်လမ်းမပြီးမှရောင်းချတဲ့ဈေးတွေအများစုဟာအချိန်မှရောင်းချသူတွေဖြစ်ပြီးတော့အခုလက်ရှိမှာဈေးဆိုင်တွေအားလုံးကိုပိတ်သိမ်းထားရကြောင်းတောင်ကြီးမြို့မှာရှိတဲ့ဈေးတွေထံကနေသိရပါတယ်ရှင်တိုင်းသားရေဒီယိုရဲ့ဒီနေ့မနက်သတင်းတွေကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အာနာရှင်ပြည်ကနေကင်ဝေးပြီးကိုစိတ်နှပါစမ်းမချမ်းသာပါစေလို့တိုင်းသားရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့လိုက်ရပါတယ်နားဆင်ကြတဲ့သူတွေအားလုံးစမ်းမကြပါစေရှင်